မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင် Microsoft Word နဲ့ကနုတ်ပန်းဘောင်ထည့်သွင်းလို့ရနိုင်တဲ့နည်းလမ်းလေးတွေကိုဒီသင်ခန်းစာလေးမှာကျွန်တော်သင်ပြပေးသွားမှာဖြစ်ပါတယ်တခါလေးမှာကိုက Microsoft Word နဲ့စာရေးလုပ်ရင်းနဲ့ကြပြလေးတွေရေးချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့သတိပေးစာလေးတွေထုတ်ချင်တာပဲဖြစ်ဖြစ်စာရွက်ရဲ့ကလနာလေးတွေမှာဘေးဘောင်ကနုတ်ပန်းအလှလေးတွေဖန်တီးခြင်းတဲ့အခါမျိုးမှာကိုယ်တိုင်ဘလို့ဖန်တီးရမလဲဆိုတဲ့နည်းလမ်းလေးတွေကိုဒီသင်ခန်းစာလေးမှာကျွန်တော်သင်ပြပေးသွားမှာဖြစ်ပါတယ်။ဒါလေးကိုလက်တွေ့ပြပေးဖို့ရအတွက် Microsoft Word software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ်။ Microsoft Word software ပွင့်လာပြီဆိုရင်တော့စာရွက်လေးတစ်ရွက်စပြီးတော့ခေါ်မှာဖြစ်တဲ့အတွက် blank document ဆိုတဲ့အထဲကိုကျွန်တော်တို့ဝင်လိုက်ပါမယ်။ blank document ဆိုတဲ့အထဲကိုရောက်လာပြီဆိုရင်တော့ကျွန်တော်တို့စာရေးစပြီးတော့မရိုက်ခင်ကနုတ်ပန်းဘောင်လေးတွေစပြီးတော့မဖန်တီးခင်မှာကိုယ်အသုံးပြုမဲ့စာရွက်ဆိုက်လေးကိုအရင်ဆုံးပြောင်းလဲပေးရမှာဖြစ်ပါတယ်ကျွန်တော်တို့က Microsoft Word မှာစာရွက်ဆိုက်လေးတွေပြောင်းလဲခြင်းနဲ့ဆိုရင်တော့layoutဆိုတဲ့တက်ထဲကိုဝင်ပေးရပါတယ်ဒီနေရာလေးမှာ site ဆိုတဲ့နေရာလေးကနေပြီးတော့ကိုယ်အသုံးပြုမဲ့စာရွက်ဆိုက်လေးကိုပြောင်းလဲပေးရမှာဖြစ်ပါတယ်ကျွန်တော်တို့ကအပြင်လက်တွေ့မှာ print ထုတ်တဲ့အချိန်မှာ A4 စာရွက်လေးနဲ့ print ထုတ်ချင်တာဖြစ်တဲ့အတွက် A4 ဆိုတာလေးကိုရွေးပေးရပါမယ်တကယ်လို့ကိုကအပြင်မှာ print ထုတ်တဲ့အချိန်မှာ legal စာရွက်တွေ letter စာရွက်တွေနဲ့ print ထုတ်ချင်တယ်ဆိုရင်တော့ကိုယ်အသုံးပြုမဲ့စာရွက်ဆိုက်လေးတွေကိုဒီနေရာမှာပြောင်းလဲပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီမှာက A4 စာရွက်နဲ့အသုံးပြုမှာဖြစ်တဲ့အတွက် A4 ဆိုတာလေးကိုပြောင်းလိုက်ပါတယ်A4 ပြောင်းပြီးသွားပြီဆိုတာနဲ့တပြိုင်နက်စာရွက်ရဲ့ margin လေးတွေကိုလည်းကျွန်တော်တို့ကပြောင်းလဲပေးလိုက်ပါမယ် margin တွေပြောင်းလဲချင်တာဖြစ်တဲ့အတွက် layout ဆိုတဲ့တက်ထဲကနေ margin ဆိုတဲ့နေရာလေးကိုဝင်ပါတယ်ကိုယ့်ရဲ့စိတ်တိုင်းကျ margin လေးတွေကိုသတ်မှတ်ချင်တာဖြစ်တဲ့အတွက်အောက်ဆုံးလေးမှာ custom margin ဆိုတဲ့ထဲကိုဝင်ပေးရပါတယ် margin ဆိုတာကတော့ကျွန်တော်တို့စာရွက်ရဲ့ဘေးကလနာနဲ့စာစပြီးတော့ရိုက်လို့ရတဲ့အကွာအဝေးလေးကို margin လို့ခေါ်တာဖြစ်ပါတယ်ဒီရဲ့အကွာအဝေးလေးကကိုလိုအပ်တယ်လို့ချိန်ပြီးတော့မှထားလို့ရပါတယ်ကျွန်တော်ကတော့ဒီမှာကပတ်ပတ်လေ 0.20 လောက်ပဲထားမှာဖြစ်တဲ့အတွက် 0.2 ရိုက်ထည့်လိုက်ပါတယ် bottom အောက်ခြေကိုလည်း 0.2 ဘယ်ဘက်ကိုလည်း 0.2 ညာဘက်ကိုလည်း 0.2 ပတ်ပတ်လေကျွန်တော်တို့ 0.20 လောက်လေးပဲထားပြီးတော့ okay နှိပ်လိုက်ပါတယ် okay နှိပ်လိုက်တယ်ဆိုရင်တော့အခုလိုမျိုးသူကပေါက်လေးကြလာလို့ဆိုရင်အင်္ဂနိုးစွာလေးကိုရွေးပေးလိုက်ပါတယ်ဒါဆိုရင်တော့သူကစာစပြီးတော့ရိုက်လို့ရတဲ့အကွာအဝေးနဲ့စာရွက်ရဲ့ဘေးကလနာအကွာအဝေးနဲ့ဂျားတွေကအကွာအဝေးလေးကအနှဲငယ်ကျင်းသွားတာကိုတွေ့ရပါလိမ့်မယ်ဒီလိုမျိုးလေးဖြစ်သွားပြီဆိုမှဒီရဲ့စာရွက်လေးမှာကျွန်တော်တို့ကကနုတ်ပန်းဘောင်အလှလေးတွေဖန်တီးချင်တာဖြစ်တဲ့အတွက်နီလာလေးနှစ်ခုနဲ့ဖန်တီးလို့ရပါတယ်ပထမနီလန်ကတော့ Microsoft Word software ထဲမှာတခါတည်းလုပ်ပြီးသားဘောင်ပုံစံလေးတွေကျွန်တော်တို့ပါဝင်တာကိုတွေ့ရပါတယ်ဒါလေးတွေကိုကျွန်တော်တို့အလွယ်တကူယူသုံးပြီးတော့လည်းဘောင်လေးတွေကိုကျွန်တော်တို့ဖန်တီးလို့ရပါတယ်ဒုတိယတစ်နည်းကတော့ကျွန်တော်တို့ကိုယ့်ရဲ့စိတ်တိုင်းကြကနုတ်ပန်းဘောင်ပုံစံလေးတွေဖန်တီးတဲ့နည်းလေးဖြစ်ပါတယ်ဒီတော့အရင်ဆုံးအနေနဲ့ကျွန်တော်တို့ Microsoft Word software ထဲမှာပါရှိတဲ့တခါတည်းအလွယ်တကူယူသုံးလို့ရတဲ့ဘောင်လေးတွေကိုအရင်ဆုံးစမ်းသုံးကြည့်ပါမယ်ဒီရဲ့ဘောင်လေးတွေကိုသုံးဖို့ရာအတွက်ကတော့ design ဆိုတဲ့တက်ထဲကိုဝင်ပေးရပါတယ်design ဆိုတဲ့တက်ထဲကိုရောက်လာပြီဆိုရင်တော့ဒီမှာကျွန်တော်တို့ page border ဆိုတဲ့နေရာလေးရှိပါတယ်ဒီရဲ့ page border ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးမယ်ဝင်ပြီးသွားပြီဆိုရင်တော့ဒီနေရာမှာဘောင်လေးခတ်ချင်တာဖြစ်တဲ့အတွက် box ဆိုတာလေးကိုရွေးပေးထားရပါတယ်ရွေးပြီးသွားပြီဆိုရင်တော့ဒီအောက်ဆုံးလေးမှာ ARDS ဆိုတဲ့နေရာလေးမှာ none ဆိုတာလေးဖြစ်နေပါတယ်သူ့ကိုကလစ်တစ်ချက်နှိပ်ပြီးတော့ဒီရဲ့ထဲမှာကျွန်တော်တို့မောက်ရဲ့ screw wheel လေးနဲ့အောက်ကိုဆွဲကြည့်လိုက်တဲ့အချိန်မှာကျွန်တော်တို့ဘောင်ပုံစံအလှလေးတွေသူကထည့်ပေးထားတာကိုတွေ့ရပါတယ်ဒီနေရာလေးမှာကျွန်တော်တို့ကိုကဘလို့ပုံစံဘောင်လေးတွေကြိုက်လဲကိုကြိုက်နေတဲ့ဘောင်ပုံစံလေးတွေကိုအလွယ်တကူကျွန်တော်တို့ယူသုံးလိုက်ရုံပါပဲအဲ့တော့ဒီနေရာလေးမှာကျွန်တော်တို့ကဒီပုံစံလေးရွေးထားလိုက်တယ်သူ့မှာကျွန်တော်တို့ preview ကြည့်တဲ့နေရာလေးမှာသူ့ရဲ့ဘောင်ပုံစံလေးကကျွန်တော်တို့ဘလို့ပုံစံရှိတယ်ဆိုတာလေးကိုကျွန်တော်တို့ပြပေးနေပါလိမ့်မယ်အဲ့တော့ဒီရဲ့ပုံစံလေးမှာသူက color ရောင်ကမဲရောင်လေးနဲ့ပဲသူကဝင်နေတယ်ဒါမှကျွန်တော်တို့ကဘောင်ပုံစံကို color ရောင်လေးတွေပြောင်းချင်တယ်ဆိုရင်အပေါ်မှာ color ဆိုတဲ့နေရာလေးမှာ automatic ဖြစ်နေပါတယ်ဒီနေရာမှာကလစ်တစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ကိုယ်စိတ်တိုင်းကျ color ရောင်လေးကိုပြောင်းပေးလိုက်ရုံပါပဲဒါလေးပြောင်းပြီးသွားပြီ preview မှာကြည့်လိုက်လို့ဆိုရင်လည်းဒီရဲ့ဘောင်ပုံစံလေးချိုင်းနှစ်သက်မှုရှိပါတယ်ဆိုရင်တော့ okay ဆိုတာလေးကိုနှိပ်လိုက်ရုံပါပဲဒါဆိုရင်တော့ကျွန်တော်တို့ဒီမှာ Microsoft Word ရဲ့စာရွက်ထဲမှာဘောင်လေးတစ်ခုကျွန်တော်တို့ auto ရောက်လာတာကိုတွေ့ရပါလိမ့်မယ်ဒီပုံစံလေးမကြိုက်ပါဘူးကျွန်တော်တို့နောက်ထပ်ကြံနေတဲ့ဘောင်လေးတွေနဲ့ပြောင်းလဲချင်ပါတယ်ဆိုရင်လည်း page border ဆိုတဲ့ထဲကိုဝင်ပါတယ်
ARTS ဆိုတဲ့နေရာလေးမှာကျွန်တော်တို့ဘောင်ပုံစံတွေအများကြီးပဲပါတာကိုတွေ့ရပါတယ်ဒီရဲ့နေရာလေးမှာကျွန်တော်တို့ကိုကြိုက်နေတဲ့ဘောင်လေးတွေရွေးကာလာရောင်လေးတွေကိုလည်းစိတ်တိုင်းကြပြောင်းလဲပြီးတော့ okay ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးလိုက်ရုံပါပဲဒါကတော့ကျွန်တော်တို့ပထမနည်းဖြစ်တဲ့ Microsoft Word software ထဲမှာ ready တခါတည်းလုပ်ပြီးသားဘောင်လေးတွေကိုအလွယ်တကူယူသုံးတဲ့နည်းလမ်းလေးဖြစ်ပါတယ်ဒီရဲ့တခါလေးမှာဒီရဲ့ Microsoft Word ကနေပြီးတော့ page border တွေကနေပြီးတော့ auto လုပ်ပြီးသားအလွယ်တကူယူသုံးလို့ရတဲ့ border လေးတွေထဲမှာကိုယ့်ရဲ့စိတ်တိုင်းကြဘောင်ပုံစံလေးတွေမပါဝင်မှုဆိုရင်တော့ဒီထဲကနေကျွန်တော်တို့ယူသုံးလို့မရတော့ဘူးကိုယ့်ရဲ့စိတ်တိုင်းကြဘောင်လေးတွေကိုကျွန်တော်တို့ဖန်တီးပေးရတော့မှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဒီရဲ့ဘောင်လေးတွေကိုမကြိုက်ပါဘူးဒါကြောင့်ဒီပုံစံလေးကိုကျွန်တော်တို့ပြန်ပြီးတော့ဖြတ်ချင်ပါတယ်ဆိုရင် page border တွေကိုဝင်ပါတယ်နန်းဆိုတာလေးကိုရွေးပြီးတော့ okay နှိပ်လိုက်ရုံပါပဲဒါဆိုရင်တော့ကျွန်တော်တို့ဒီမှာဘောင်လေးကပျောက်သွားတာကိုတွေ့ရပါလိမ့်မယ်ဒါကတော့ကျွန်တော်တို့ Microsoft Word ကနေ auto တခါတည်းထည့်ပြီးသားအလွယ်တကူလုပ်ပြီးသားဘောင်လေးတွေကိုယူသုံးတာဖြစ်ပါတယ်ဒီထဲမှာမပါဝင်တဲ့အခါမျိုးမှာကျွန်တော်တို့ကကိုယ့်ရဲ့စိတ်တိုင်းကြကနုတ်ပန်းဘောင်လေးတွေဖန်တီးလို့ရပါတယ်ဖန်တီးတဲ့နည်းလမ်းလေးကတော့ကျွန်တော်တို့ကအခုဒုတိယနည်းမှာသင်ပေးမယ်ရှိတ်ကိုအသုံးပြုပြီးတော့မှဘောင်လေးတွေဖန်တီးပေးရမှာဖြစ်ပါတယ်ကိုယ့်ရဲ့စိတ်တိုင်းကြဘောင်ပုံစံတွေဖန်တီးမှာပေါ့နော်ဒီတော့ကျွန်တော်တို့ဘောင်လေးတွေဖန်တီးဖို့ရာအတွက် insert ထဲကနေပြီးတော့ရှိတ်ဆိုတဲ့အထဲမှာ rectangle shape လေးတစ်ခုလောက်ယူလိုက်ပါမယ်၄တောင်ခွဲပုံစံလေးသူ့ကိုကလစ်တစ်ချက်နှိပ်ယူလိုက်တယ်ပြီးရင်တော့ကျွန်တော်တို့စာရွက်ထဲမှာမောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့မှဘောင်ပုံစံလေးတစ်ခုလောက်ဆွဲလိုက်ပါမယ်အခုကျွန်တော်တို့ဆွဲလိုက်တဲ့အချိန်မှာဘောင်ပုံစံမဟုတ်ဘဲနဲ့၄တောင်ခွဲပုံစံကြီးဝင်နေပါတယ်သူ့မှာကာလာရောင်တွေလည်းပါနေတယ်ဒီရဲ့ကာလာရောင်တွေကိုကျွန်တော်တို့မလိုအပ်ဘူးဖြတ်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဆက်လက်လေးပေးထားတယ်ဆိုရင်အပေါ်မှာ shape format ဆိုတဲ့တက်လေးပေါ်နေပါလိမ့်မယ်ဒီရဲ့ shape format ဆိုတဲ့အထဲမှာ color ရောင်တွေကိုဖြတ်ချင်တာဖြစ်တဲ့အတွက် shape face ဆိုတဲ့အထဲမှာ no face ဆိုတာလေးကိုရွေးပေးလိုက်ရုံပါပဲပြီးရင်ကျွန်တော်တို့ကဘောင်ပုံစံလေးကိုလှလှပပလေးဖြစ်အောင်ကနုတ်ပန်းပုံစံလေးတွေဖန်တီးချင်တာဖြစ်တဲ့အတွက် shape outline ဆိုတဲ့အထဲမှာဒီရဲ့ဘောင်ပုံစံလေးကိုကျွန်တော်တို့အနည်းငယ်ဒီဇိုင်းလေးပြောင်းပါမယ်ဒါကြောင့် shape outline ဆိုတဲ့အထဲကိုဝင်နေ weight ဆိုတဲ့အထဲကိုဝင်ပါတယ်ဒီထဲကနေပြီးတော့မှကျွန်တော်တို့က move line ဆိုတဲ့အထဲကိုဝင်လိုက်ပါတယ်ဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ compound type ဆိုတဲ့နေရာလေးမှာကျွန်တော်တို့ဘောင်ပုံစံလေးကိုကဘယ်လိုပုံစံလိုချင်လဲကိုကြိုက်နေတဲ့ဘောင်ပုံစံလေးတွေဒီမှာရွေးလို့ရပါတယ်ကျွန်တော်ကတော့အနည်းငယ်တိတာထင်ရှားစေမဲ့နှစ်ထပ်ဘောင်ပုံစံလေးတစ်ခုလောက်ရွေးချယ်လိုက်ပါတယ်ဒါလေးရွေးပြီးသွားပြီဆိုရင်တော့ဒီမှာ white ဆိုတဲ့နေရာလေးမှာကိုယ့်ရဲ့ဒီရဲ့ဘောင် size လေးကိုကျွန်တော်တို့သတ်မှတ်ပေးလို့ရပါတယ်ကျွန်တော်ကတော့ဒီမှာ6လောက်ထားလိုက်မယ်ပြီးရင်တော့ color ရောင်ကိုတော့အမဲရောင်လေးပဲထားခဲ့လိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာစာရွက်ထဲမှာ၄တောင်ခွက်လေးဆွဲပြီးတော့ shape တစ်ခုလေးဖန်တီးခဲ့တယ်သူ့ကိုကျွန်တော်တို့ဘောင်ပုံစံအနေထားလေးပြင်ပေးခဲ့လိုက်ပါတယ်ဒီရဲ့ဘောင်ပုံစံလေးကတော့ကျွန်တော်တို့ကြိုက်နေတဲ့ဘောင်မဟုတ်သေးဘူးကျွန်တော်တို့ကကနုတ်ပန်းဘောင်လေးတွေဖြစ်အောင်ဖန်တီးမှာဖြစ်တဲ့အတွက်ကနုတ်ပန်းပုံလေးတွေကျွန်တော်တို့ထည့်ပေးဖို့လိုပါတယ်ကနုတ်ပန်းပုံလေးတွေထည့်ပေးဖို့ရာအတွက်ကတော့ကိုယ့်ရဲ့ကွန်ပျူတာထဲမှာထည့်သွင်းထားတဲ့ဖောင်လေးတွေကနေပြီးတော့တဆင့်ကျွန်တော်တို့ကနုတ်ပန်းလေးတွေကိုရအောင်ယူပေးရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အရင်ဆုံး keyboard ကနေပြီးတော့ Windows logo နဲ့ R နဲ့ကိုတွဲနေပြီးတော့ run ဆိုတဲ့ဘောက်လေးကိုခေါ်လိုက်ပါတယ်ဒီရဲ့ run ဘောက်ထဲမှာကျွန်တော်တို့က CHAR MAP ချမှတ်ဆိုပြီးတော့ရိုက်ထည့်ပေးရပါမယ်CHAR MAP ချမှတ်ဆိုပြီးတော့ရိုက်ထည့်လိုက်တယ်ပြီးရင်တော့ okay လေးနှိပ်ပေးလိုက်ပါမယ် okay လေးနှိပ်လိုက်တာနဲ့ကျွန်တော်တို့ character map ဘောက်လေးကြာလာပါလိမ့်မယ်character map ဘောက်ဆိုတာကတော့ကိုယ့်ရဲ့ကွန်ပျူတာထဲမှာထည့်သွင်းထားတဲ့ဖောက်နေအားလုံးရှိနေတဲ့ character map ဘောက်လေးဖြစ်ပါတယ်အဲ့တော့ဒီရဲ့ဘောက်ထဲမှာကျွန်တော်တို့ကကနုတ်ပန်းဘောင်လေးတွေလိုချင်တာဖြစ်တဲ့အတွက်ကနုတ်ပန်းလေးတွေရှိတဲ့ဖောက်ကိုရွေးပေးရမှာဖြစ်ပါတယ်ကနုတ်ပန်းဘောင်လေးတွေရှိတဲ့ဖောက်ကတော့ကျွန်တော်တို့ U4 ရွှေသွေးဆိုတဲ့ဖောက်ထဲမှာကျွန်တော်တို့ရှိပါလိမ့်မယ်ဒီမှာကျွန်တော်ရွှေသွေးဆိုပြီးတော့ရိုက်ထည့်လိုက်ပါတယ်ရွှေလို့ရိုက်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ဒီမှာရွှေသွေးဆိုတာလေးရှိပါတယ်ဒီရဲ့ရွှေသွေးဆိုတဲ့ဖောက်ထဲမှာကျွန်တော်တို့ကသူ့ရဲ့ဖောက်ပုံစံလေးတွေကိုတစ်ချက်လောက်ရွေးကြည့်လိုက်မယ်ပေါ့နော်အဲ့တော့ဒီထဲကနေပြီးတော့မှရွှေသွေး U4 ဆိုတဲ့အထဲမှာကျွန်တော်တို့မတွေ့ရဘူးဆိုရင်တော့ U4 ရွှေသွေးဆိုပြီးတော့ကျွန်တော်တို့ရိုက်ရှာကြည့်ပါမယ်ဒီမှာကျွန်တော်တို့ U4 ရွှေသွေးဆိုပြီးတော့ရိုက်လိုက်တာနဲ့တပြိုင်နက် U4 ရွှေသွေးဆိုတဲ့ဖောင်လေးတွေကျွန်တော်တို့တွေ့ရပါတယ်
ဒါကတော့ကျွန်တော်တို့ character map မှာဒီရဲ့ဖောင်လေးတွေကိုတော့ကျွန်တော်တို့စုံလင်အောင်ထည့်ထားပေးမှရမှာဖြစ်ပါတယ်တကယ်လို့ကိုယ့်ရဲ့ကွန်ပျူတာထဲမှာ U4 ရွှေသွေးဖောင်တွေမထည့်ထားသေးဘူးဆိုရင်တော့ character map ကနေပြီးတော့ကျွန်တော်တို့ကနုတ်ဖောင်လေးတွေကျွန်တော်တို့ခေါ်လို့ရမှာမဟုတ်ပါဘူးเนาะဒါလေးတော့တစ်ချက်သတိထားပေးရပါမယ်ဒါကြောင့်ကိုယ့်ရဲ့ကွန်ပျူတာထဲမှာဖောင်စလုံးဒီဇိုင်းအလှလေးတွေကျွန်တော်တို့စုံလင်အောင်ထည့်သွင်းထားပေးဖို့တော့လိုပါတယ်အခုဒီမှာတော့လက်ရှိကျွန်တော်ရဲ့ကွန်ပျူတာထဲမှာကနုတ်ပန်းဖောင်လေးတွေပါဝင်တဲ့ U4 ရွှေသွေးဖောင်လေးတွေပါဝင်တဲ့အတွက် character map ဘောက်ကနေပြီးတော့မှ U4 ရွှေသွေးလို့ရိုက်ထည့်လိုက်တဲ့ကနုတ်ပန်းလေးတွေရှိနေတဲ့ U4 ရွှေသွေး73ဆိုတဲ့ဖောင်လေးကိုရွေးလိုက်ပါတယ်ရွေးလိုက်တာနဲ့တပြိုင်နက်ဒီထဲမှာကျွန်တော်တို့ကနုတ်ပန်းဖောင်လေးတွေကနုတ်ပန်းလေးတွေကျွန်တော်တို့တွေ့ရတာကိုတွေ့ရပါလိမ့်မယ်ဒီနေရာလေးမှာကျွန်တော်တို့ကနုတ်ပန်းလေးတွေရှိပါတယ်အဲ့တော့ဒီထဲကကနုတ်ပန်းလေးတွေကနေပြီးတော့တစ်စက်ကိုကဘလို့ပုံစံကနုတ်ပန်းလေးတွေလိုချင်လဲကိုကြိုက်နေတဲ့ကနုတ်ပန်းလေးကိုကလစ်တစ်ချက်နဲ့ဆက်လက်လေးပေးလိုက်မယ်ပြီးရင်တော့ copy ဆိုတာလေးလုပ်လိုက်မယ်ဒါလေးလုပ်ပြီးသွားပြီဆိုရင်တော့ minimize လေးလုပ်ထားလိုက်ပါမယ်minimize လုပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကစာရွက်ထဲမှာကနုတ်ပန်းပေါင်လေးထည့်သွင်းမှာဖြစ်တဲ့အတွက် insert တက်ထဲကနေပြီးတော့ shape ထဲမှာတက်ပေါက်လေးယူလိုက်ပါမယ်မောက်ရလက်ကလစ်လေးနဲ့ဖိဆွဲပြီးတော့ tab frame လေးချမယ်အစောနောက်ကကျွန်တော်တို့ character mark ကနေပြီးတော့မှ copy ယူခဲ့တဲ့ကနုတ်ပန်းလေးကို control နဲ့ v နဲ့ကိုနှိပ်ပေးချလိုက်ပါမယ်ပေးချပြီးသွားပြီဆိုရင်တော့ဒီမှာကနုတ်ပန်းလေးကငယ်နေပါတယ်သူ့ရဲ့ဘားတန်းလေးမှာကလစ်တစ်ချက်နဲ့ဆက်လက်လေးပေးပြီးတော့ home tab ထဲမှာဖောင်ပြောင်းတဲ့နေရာလေးမှာဖောင် size ကိုကျွန်တော်တို့82လောက်ထားကြည့်လိုက်ပါမယ်ဒီလောက်အနေထားလေးပေါ့နော်82နည်းနည်းလေးငယ်နေတယ်ဆိုရင်ကျွန်တော်တို့85လောက်ထားလိုက်ပါမယ်ဒါလေးကျွန်တော်တို့ကပြီးသွားပြီဆိုရင်တော့လက်ရှိကျွန်တော်တို့ကနုတ်ဘက်မှာသူ့ရဲ့ဘေးပေါင်စတုပ်ကာလာကြီးပါနေပါတယ်ဒါကိုဖြောက်ဖို့ရအတွက်သူ့ရဲ့ဘားတန်းလေးမှာကလစ်တစ်ချက်နဲ့ shape format ဆိုတဲ့အထဲကိုဝင်ပြီးတော့ shape face ဆိုတဲ့အထဲမှာ no face ထားပါတယ် shape outline ဆိုတဲ့နေရာလေးမှာလည်း no outline ဆိုတာလေးကိုပဲရွေးပေးလိုက်မယ်ဒါဆိုရင်တော့ဒီမှာကနုတ်ပန်းလေးမှာဘောင်ကြီးကျွန်တော်တို့မပါတော့ပါဘူးဒီလိုမျိုးလေးမပါတော့ဘူးဆိုမှသူ့ရဲ့ဘားတန်းလေးမှာကလစ်တစ်ချက်နဲ့ဆက်လက်လေးပေးပြီးတော့ကျွန်တော်တို့အခုလိုမျိုးလေးနေရာလေးတွေကျွန်တော်တို့ချိန်ပေးရပါမယ် arrow key လေးနဲ့နေရာတွေချိန်လို့ရပါတယ်ဒါဆိုရင်တော့ဒီဘက်တစ်ခုအတွက်ကျွန်တော်တို့အဆင်ပြေသွားပြီနောက်ထပ်ဒီဘက်အချက်အတွက်ကနုတ်ပန်းလေးတစ်ခုထပ်ပြီးတော့ထည့်ချင်တာဖြစ်တဲ့အတွက် character map ဘောက်လေးကိုပြန်ပြီးတော့ဖွင့်ပါတယ်လက်ရှိဒီရဲ့ကနုတ်ပန်းလေးကိုဆက်လက်ပေးပြီးတော့ bus page နဲ့ဖြတ်လိုက်ပါမယ်ဒီဘက်အချက်မှာရှိနေတဲ့ဟိုဘက်ကိုလှည့်နေတဲ့ကနုတ်ပန်းလေးတစ်ခုကိုဆက်လက်ပြန်ပေးပါတယ်ဆက်လက်ဆိုတာလေးလုပ် copy လုပ်လိုက်ပါတယ် minimize လုပ်လိုက်မယ်အစောနာကလိုပဲ insert တက်ထဲကနေပြီးတော့ shape ဆိုတဲ့ထဲကိုဝင်နေတက်ပေါက်လေးခေါ်လိုက်မယ်ပြီးရင်တော့မောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲလိုက်ပါတယ် control နဲ့ v နဲ့ကိုနှိပ်ပြီးတော့ပေးချလိုက်မယ်ပေးချပြီးသွားပြီဆိုရင်တော့သူ့ရဲ့ဘားတန်းလေးမှာကလစ်တစ်ချက်နဲ့ shape face ထဲမှာ no ပေးထားတယ် shape outline မှာ no outline ထားလိုက်ပါမယ်ကနုတ်ပန်းလေးကသေးနေပါတယ်ကျွန်တော်တို့ကဒီဘက်ကအရွယ်စားလေးနဲ့ညီတူညီမျှဖြစ်အောင်ဖောင်းဆိုင်လေးကိုချိန်ပေးရပါမယ် home tab ထဲကနေပြီးတော့ဖောင်ပြောင်းတဲ့နေရာလေးမှာ85ထားလိုက်ပါတယ်ဒီဖောင်လေးက85ဖြစ်တဲ့အတွက်ဒီဖောင်လေးကိုလည်း85ထားပေးလိုက်တယ်အန်တာလေးခေါက်လိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာစိုက်ရွယ်စားအတူတူလေးဖြစ်သွားပါလိမ့်မယ်ဒါလေးတွေပြီးသွားပြီဆိုရင်တော့ကျွန်တော်တို့ arrow key လေးနဲ့အထက်အောက်ပဲညာကျွန်တော်တို့ညီအောင်လေးချိန်ပေးရပါမယ်ဒီလိုမျိုးလေးချိန်ပြီးသွားပြီဆိုရင်တော့သူတို့နှစ်ခုလုံးကိုဆက်လက်ပေးပြီးတော့အောက်ဖက်အချမ်းလေးမှာလည်း copy လေးကူးလိုက်ပါမယ်ဒါကြောင့်နှစ်ခုလုံးကိုဆက်လက်ပေးဖို့ရအတွက် keyboard ကနေရှစ်ကိုဖိပြီးတော့ကလစ်တစ်ချက်နှိပ်လိုက်တယ်ဒါဆိုရင်တော့သူတို့နှစ်ခုလုံးကဆက်လက်ဝင်သွားပါလိမ့်မယ်ဒီလိုမျိုးလေးဆက်လက်ဝင်သွားပြီဆိုမှ copy လေးပွားပါမယ် Microsoft Word မှာ copy ပွားခြင်းနဲ့ဆိုရင်တော့ control လေးကိုလက်ကဖိမောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့ copy ပွားလို့ရပါတယ်အောက်ကိုတက်တက်လေးထွက်အောင်ရှစ်ကိုပါဖိပြီးတော့ copy လေးပွားယူလိုက်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့အခုလိုမျိုးပုံစံလေးဖြစ်သွားပြီဖြစ်ပါတယ်ဒီတော့ copy ပွားပြီးသွားတဲ့အချိန်မှာသူတို့တွေကိုကျွန်တော်တို့ကအထက်အောက်ဟိုဘက်ဒီဘက်ပြောင်းပြန်လှန်ဖို့ရအတွက်ဒီမှာကျွန်တော်တို့ rotate လှည့်တဲ့နေရာလေးရှိတယ်ရှစ်ကိုဖိပြီးတော့မှကျွန်တော်တို့ဒါမျိုးလေးလှည့်လိုက်မှာဖြစ်ပါတယ် arrow key လေးတွေနဲ့နေရာလေးတွေပြန်ချိန်ပါတယ်သူ့ကိုလက်ဆက်လက်ပေးတယ်အပေါ်မှာလှည့်တဲ့နေရာလေးရှိတယ်ရှစ်ကိုဖိပြီးတော့မှကျွန်တော်တို့လှည့်လိုက်ပါမယ်ပြီးရင်တော့ဒီမှာနေရာလေးတွေချိန်ပါမယ် arrow key လေးတွေနဲ့နေရာတွေချိန်လို့ရပါတယ်အခုဒါဆိုရင်တော့ကျွန်တော်တို့ဒီမှာ Microsoft Word ထဲမှာကနုတ်ပန်းလေးတွေလည်းထည့်ပြီးသားလေးဖြစ်သွားပါပြီဒါမှမှကျွန်တော်တို့ကဒီပုံစံလေးမကြိုက်သေးပါဘူးထပ်ပြီးတော့မှကျွန်တော်တို့ဖန်တီးခြင်းနဲ့ဆိုရင်လည်းကျွန်တော်တို့ insert တက်ထဲကနေပြီးတော့ shape လေးတစ်ခုယူလိုက်မယ်
ဒီထက်ကနေလိုင်းချောင်းလေးတစ်ခုယူလိုက်မယ်ဒီကနေပြီးတော့မှကျွန်တော်တို့ဆွဲလိုက်ပါမယ်ရှစ်ကိုဖိတ်ပြီးတော့ဒီနားလေးကိုဆွဲလိုက်မယ်သူ့ကိုတော့ကျွန်တော်တို့ကအမဲရောင်လေးပြောင်းခဲ့လိုက်ပါမယ်ဒါဆိုရင်တော့ဒီမှာဒီလိုပုံစံလေးရလာမယ်ပေါ့နော်နောက်ထပ်ကျွန်တော်တို့သူ့ကို copy လေးပွားပါမယ်ဆက်လက်လေးပေးပါတယ် control လေးကိုလက်ကဖိရှစ်ကိုပါလက်ကဖိပြီးတော့ copy လေးပွားလိုက်မယ်အောက်ဖက်အချမ်းလေးမှာလည်းကျွန်တော်တို့ကဒီမှာရှစ်လေးကိုဖိပြီးတော့အညီညာလေးကျွန်တော်တို့ copy လေးပွားယူလိုက်မှာဖြစ်ပါတယ်ဒါဆိုရင်တော့ဒီမှာအောက်ဖက်အချမ်းမှာလည်းလိုင်းချောင်းလေးတစ်ခုကျွန်တော်တို့ထည့်ပြီးသွားပြီအပေါ်မှာလည်းထည့်ပြီးသွားပြီဒီဘက်ဘေးလေးတွေမှာလည်းလိုင်းချောင်းလေးတွေထည့်ပြီးတော့ထည့်ခြင်းနဲ့ဆိုရင်ကျွန်တော်တို့ insert တက်ထဲကနေပြီးတော့ shape ထဲကိုဝင်နေလိုင်းချောင်းလေးတစ်ခုလောက်ယူလိုက်ပါတယ်ယူပြီးသွားပြီဆိုရင်တော့ဒီကနေစပြီးတော့ရှစ်ကိုဖိပြီးတော့မှတက်တက်လေးထွက်အောင်ဆွဲပါတယ်လွှတ်လိုက်မယ်ပြီးရတော့မဲရောင်လေးပြောင်းခဲ့လိုက်ပါမယ်သူ့ကို copy လေးပွားလိုက်ပါမယ်ကလစ်တစ်ချက်နှိပ်ဆက်လက်လေးပေးပြီးတော့ control လေးကိုလက်ကဖိရှစ်ကိုပါလက်ကဖိပြီးတော့ဒီဘက်အချက်မှာလည်း copy လေးပွားယူလိုက်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာတစ်ချက်ကြည့်မယ် Microsoft Word ထဲမှာအခုလိုမျိုးကနုတ်ပန်းဘောင်လေးတစ်ခုကျွန်တော်တို့လောက်ပါလေးရှားရှိသွားတာကိုတွေ့ရပါလိမ့်မယ်ကျွန်တော်တို့ဒီနည်းလမ်းကိုအသုံးပြုပြီးတော့မှ Microsoft Word နဲ့ကနုတ်ပန်းဘောင်လေးတွေကိုကိုယ့်ရဲ့စိတ်တိုင်းကျဖန်တီးလို့ရပါတယ်ဒီတော့မှကျွန်တော်တို့ဒီထဲမှာစာရေးရေးချင်တယ်ဆိုရင် insert တက်ထဲကတက်ပေါက်လေးခေါ်ပြီးတော့စာရေးကျွန်တော်တို့စာရေးတွေပြုလို့ရသွားမယ်ပေါ့နော်ကျွန်တော်တို့ကြပြားတွေရေးမှာလားဒါမှမဟုတ်ကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့ notice စာလေးတွေကျွန်တော်တို့ရေးမှာလားပေါ့ကိုကြိုက်တဲ့စာလေးတွေရေးပြီးတော့အလွယ်တကူကျွန်တော်တို့ print ထုတ်လိုက်လို့ရပါတယ်ဒီတော့ကျွန်တော်တို့ကဘောင်လေးဆွဲပြီးသွားပြီဆိုရင်တော့ဒီရဲ့ဘောင်လေးကိုကျွန်တော်တို့ကစေ့ပါမယ် file ထဲကနေပြီးတော့စေ့စွာလေးနှိပ်ပြီးတော့မှသိမ်းခဲ့လိုက်မယ် browse ဆိုတဲ့ထဲကိုဝင်ပါတယ်ကိုယ့်ရဲ့ computer ထဲမှာဘယ်နေရာမှာသိမ်းချင်လဲကိုသိမ်းချင်တဲ့ file လမ်းကြောင်းလေးကိုရွေးပြီးတော့မှကျွန်တော်တို့သိမ်းခဲ့လိုက်လို့ရပါတယ်ကျွန်တော်ကတော့ဒီမှာ word ဆိုပြီးတော့မှရေးပြီးတော့ file name လေးပေးခဲ့လိုက်တယ်စေ့ဆိုတာလေးကိုနှိပ်ပြီးတော့မှကျွန်တော်တို့သိမ်းခဲ့လိုက်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ Microsoft Word နဲ့ကနုတ်ပန်းပေါင်းထည့်သွင်းတဲ့နည်းလမ်းလေးတွေကိုကျွန်တော်တို့အားလုံးနားလည်လောက်ပြီလို့ထင်ပါတယ်ဒီရဲ့သင်ခန်းစာလေးကလက်တွေ့လုပ်ငန်းခွင်မှာလည်းအရန်သုံးဝင်ပါတယ်ဒါလေးကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် Microsoft Word နဲ့အခုလိုမျိုးကနုတ်ပန်းဘောင်လေးတွေဖန်တီးတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ